မင်္ဂလာပါအခုပြောကြမယ့်အကြောင်းအရာကတော့2019ခုနှစ်မတ်လတက္ကသိုလ်ဝန်ထမ်းဆောင်ပေးပွဲအထောက်အကူပြုဇီဝဗေဒဘာသာရပ်ဆိုင်ရာတည်ကောင်းဆရာများပဲဖြစ်ပါတယ်ဇီဝဗေဒဘာသာရပ်ရဲ့မေးခွန်းပုံစံတစ်ကပညာရေးဝန်ကြီးဌာနကကျိုးပန်းအကောင့်ထဲပေါ်ဆောင်ရွက်လျက်ရှိတဲ့တင်ယူတက်မြောက်မှုအရေးသွေးမြင့်မားရေးဥတီချက်နဲ့လိုက်ရောညီထွေစွာကျောင်းသားကျောင်းသူများအလွတ်ကျမှတ်ဖြေဆူမှုရောပါစေရည်စဉ်စားတွေးခေါ်မျှော်မြင့်မှုအရေးအသွေးရရှိရန်နှင့်ထိုအရေးအသွေးများကိုပုံမှန်ကောင်းမွန်လာစေရန်ပြောင်းလဲထားခြင်းဖြစ်ပါれ။ပြောင်းလဲတယ်လို့ဆိုရမှာကျောင်းသားကျောင်းသူများအခက်အခဲမရှိစေဘူး။ဂရုပြုပြီးယခင်မေးခွန်းပုံစံကိုအခြေခံနဲ့ပုံမှန်ကောင်းမွန်ပြီးကျောင်းသားကျောင်းသူအရေးအသွေးအလွှာစုံအတွက်ကြိုးစားဖြေဆူခွင့်ရှိတဲ့မေးခွန်းပုံစံတစ်ခုဖြည့်စွက်ပြုပြင်ပြောင်းလဲထားခြင်းဖြစ်ပါれ။မေးခွန်းမှာမေးခွန်းအမှတ်စဉ်1မှ6စုစုပေါင်း6ခုပါဝင်ပါれ။မေးခွန်းနံပါတ်1မှာအမှားအမှန် True or False ဖြေဆူရတဲ့ပုတ်ခွဲငယ်10ခုကိုတစ်ခုလျင်တမှတ်နှုန်းနဲ့ပေးမှတ်စုစုပေါင်း10မှတ်ဖြစ်တယ်။အဖြေမှန် True or False ကိုပုတ်ခွဲငယ်နံပါတ်နဲ့အတူပေါ်ပြဖြေဆိုရမှာဖြစ်ပါれ Truth False ကိုစကလုံးပြည့်စုံစွာရေးသားပေါ်ပြရမှာဖြစ်ပါれမိကွန်းနံပါတ်1မှာတော့အဖြေမှန် Correct Answer ကိုရွေးချယ်ရတဲ့ Multiple Choice မိကွန်းပုံစံဖြစ်ပါれသူ့မှာလည်းပဲပုတ်ခွဲငယ်10ခုကိုတမှတ်နှုန်းနဲ့ပေးမှတ်စုစုပေါင်း10မှတ်ဖြစ်ပါれပုတ်ခွဲငယ်တစ်ခုမှာရွေးချယ်ရမယ့်အကြောင်းအရာကစကလုံးသို့မဟုတ်ပုံသို့မဟုတ်ကိန်းဂဏန်းစသည်ဖြင့်ဖြစ်နိုင်ပြီးတော့အဲ့ဒီလေးမျိုးမှာ A B C D ဆိုပြီးတော့ပေးထားမှာဖြစ်ပြီးအဖြေမှန်ဟာ A သို့မဟုတ် B သို့မဟုတ် C သို့မဟုတ် D ကိုပေါ်ပြပေးရမှာဖြစ်ပြီးအဖြေမှန်စကလုံးကိုပြန်လည်ပြီးတော့ကူးယူပေးစရာမလိုပါဘူးမိကွန်းနံပါတ်3မှာကွက်လပ်ပြည့်ခြင်းတနည်းအားဖြင့်ပေးထားတဲ့အကြောင်းအရာ statement ကိုအဓိပ္ပာယ်ပြည့်ပြည့်စုံအောင်ကွက်လက်မှာမှန်ကန်တဲ့အဖြေကိုဖြည့်ဆွဲရေးသားဖြည့်ဆိုရမှာဖြစ်ပါれ။သူလည်းပဲပုတ်ခွဲငယ်10ခုရှိပြီးတစ်ခုကိုတမှတ်နှုန်းနဲ့10မှတ်စုစုပေါင်းရမှတ်10မှတ်ဖြစ်ပါれ။စင်တူယိုးမှာစကလုံးတွေကိုအဓိပ္ပာယ်နဲ့တကွာမှတ်သားလေ့လာထားခြင်းဖြင့်အဖြေမှန်ကိုရေးသားဖြည့်ဆိုနိုင်မှာဖြစ်ပါれ။မိမိကအပြည့်မှန်ကိုရေးသားပြီးတော့ဖြည့်ဆူရမှာဖြစ်တဲ့အတွက်ကြောင့်စလုံးပေါင်းကိုတိချာစွာကြက်မှန်လေ့လာဖို့လိုပါလိမ့်မယ်။မိကွန်းနံပါတ်4မှာတော့ answer all question ဆိုပြီးတော့ပုတ်ခွဲငယ်5ခုအတွေ့ပုတ်ခွဲငယ်တစ်ခုမှာနှစ်မှတ်နဲ့စုစုပေါင်း5ပုတ်အတွေ့ပေးမှတ်က10မှတ်ဖြစ်ပါတယ်။ရွေးချယ်ခွင့်အပြည့်ပုတ်ခွဲငယ် D နဲ့ E အသီးသီးကိုအော်ခံပြီးတော့မိကွန်းတစ်ပုတ်စီထပ်မံထည့်ထားပေးပါれမိကွန်းနံပါတ်5မှာတော့ answer any four question ဆိုပြီးတော့ပုတ်ခွဲငယ် A B C D E ဆိုပြီး5ပုတ်ကိုတစ်ပုတ်မှာငမ်းမှန်နှုန်းနဲ့နှစ်သက်ရာ4ပုတ်ကိုစုစုပေါင်းပေးမှတ်20အတွက်ရွေးချယ်ဖြည့်ဆူရမှာဖြစ်တယ်ရွေးချယ်ခွင့်အနေနဲ့မိကွန်းပုတ်ခွဲ E ကိုထည့်ပေးထားမှာဖြစ်ပြီးပုတ်ခွဲငယ် D နဲ့ E အသီးသီးကိုအော်ခံပြီးတော့မိကွန်းတစ်ပုတ်စီထပ်မံမိထားပါမယ်မိကွန်းနံပါတ်6မှာ answer any four questions ဆိုပြီးပုတ်ခွဲငယ် A B C D E F ဆိုပြီးတော့6ပုတ်မိထားမှာဖြစ်ပါれမိမိနှစ်သက်ရာ4ပုတ်ကိုရွေးချယ်ဖြည့်ဆို့မှုအတွက်တစ်ပုတ်ကိုပေးမှတ်10မှတ်နှုန်းနဲ့စုစုပေါင်းပေးမှတ်40ဖြစ်ပါれရွေးချယ်ခွင့်အဖြစ်ပုတ်ခွဲငယ်2ပုတ် E နဲ့ F ကိုထားရှိပြီးထိုပုတ်ခွဲငယ်အသီးသီးအတွက်အော်ခံပြီးတော့မိကွန်းတစ်ပုတ်စီထပ်မံမိထားပါれမိကွန်းပုံစံတစ်မှာဇီဝဗေဒဘာသာရပ်ပြဋ္ဌာန်းစာအုပ်ပါအခန်း1မှ12အထိအစဉ်လိုက်ပါဝင်စီမှာဖြစ်ပြီးဇီဝဗေဒဘာသာရပ်နဲ့အကျုံးဝင်နဲ့ရုခဗေဒဘာသာရပ်နဲ့တတ္တဗေဒဘာသာရပ်အသီးသီးကိုမျှတစွာဖွဲ့စည်းပေးမှဖြစ်ပါれရ
ဒုက္ခဗေဒနဲ့တတ္တဗေဒဘာသာရတစ်ခုတင်းအလိုက်သက်ဆိုင်ရာမိကွန်းသို့မဟုတ်ဒုက္ခဗေဒနဲ့တတ္တဗေဒနှစ်မျိုးစလုံးနဲ့အကျုံးဝင်တဲ့ဇီဝဗေဒဘာသာသဘောတရားဆိုင်ရာမိကွန်းများလည်းပါဝင်မှာဖြစ်ပါတယ်။ပြဋ္ဌာန်းစာဥပ္ပါသင်္ကန်းစာများရဲ့အနှစ်ချုပ် summary မှာမိကွန်းထုတ်မှာမဟုတ်ပါဘူး။မိကွန်းများကကျောင်းသားကျောင်းသူများအတွေ့တင်ယူတက်မြောက်မှုအရေးအသွေးမြင့်မားပြီးစဉ်စားတွေးခေါ်မျှော်မြင်နိုင်မှုအရေးအသွေးကောင်းမွန်တိုးတက်လာစေရည်ကိုဥတီတဲ့ဤသူအရေးအသွေးအမျိုးမျိုးသောကျောင်းသားကျောင်းသူများအတွေ့မိမိအရေးချင်းအလိုက်ဖြည့်ဆို့ရန်လျော်ညီတဲ့မိကွန်းအမျိုးမျိုးပါဝင်မှာဖြစ်ပါတယ်။ကျောင်းသူကျောင်းသားများကမိကွန်းနဲ့ kait ညီတဲ့ဖြည့်ဆို့မှုပုံစံကိုစနေတကြားကြိုးစားဖြည့်ဆူကြဖို့လေးလေးနက်နက်မှာကြားလိုပါတယ်ဆိုလိုတာကမိမိကပြဋ္ဌာန်းစာအုပ်ကစာပိုက်ကိုအလို့ကျက်မှတ်ထားပြီးကျက်မှတ်ထားတဲ့အတိုင်းပဲစာပိုက်ကိုရေးချဖြည့်ဆူခြင်းမဟုတ်ဘဲမိကွန်းရဲ့အသွါလာပေါ်မှာမူတည်ပြီးတော့စီလျော်တဲ့ဖြည့်ဆူမှုဥပမာအားဖြင့်မိကွန်းနဲ့ kait ညီတဲ့တီးခြားခေါင်းစဉ်တွေကိုထုတ်နှုတ်ပြီးတော့ဖြည့်ဆူပြနိုင်ခြင်းမျိုးကိုပြုလုပ်ပြီးတော့ဖြည့်ဆူရမှာဖြစ်ပါတယ်သူမှသာမိမိတို့ရဲ့တည်ယူတက်မြောက်မှုမိကွန်းကိုသဘောပေါက်နားလည်မှုနဲ့စဉ်စားတွေးခေါ်မျှော်မြင်နိုင်မှုအရေးအသွေးတွေကိုပေါ်လွင်စေမှာဖြစ်ပါတယ်။ခြုံငုံပြီးပြောရရင်သတိပြုရမယ့်အချက်အလက်များကတော့မိကွန်းပုံစံနဲ့ဆက်လျင်းပြီးနံပါတ်၁မိကွန်းအမှတ်စဉ်နှစ်မှာအပြည့်မှန် correct answer ရွေးချယ်ခြင်း multiple choice မိကွန်းပုံစံတစ်ကတိုးလာပါတယ်။နံပါတ်၂မိကွန်းအမှတ်စဉ်ကယခင်မိကွန်းအမှတ်စဉ်လေးမှာပေးမှတ်တပုတ်လျင်လေးမှတ်ကနေပြီးတော့ယခုမိကွန်းပုံစံတင်မှာပေးမှတ်ကတပုတ်လျင်ငါးမှတ်ကိုပြောင်းလဲထားပါလေ။နံပါတ်3မိကွန်းအမှတ်စဉ်6မှာယခင်မိကွန်းအမှတ်စဉ်ကသူကယခင်ပေးမှတ်တပုတ်လျင်10မှတ်ကနေပြီးတော့ယခုမိကွန်းပုံစံတင်မှာတပုတ်လျင်ပေးမှတ်က10မှတ်ကိုပြောင်းလဲထားခြင်းဖြစ်ပါလေ။ဒါကြောင့်မလို့မိကွန်းအမှတ်စဉ်9နဲ့6အတွဲပေးမှတ်နဲ့လျော်ညီတဲ့ဖြည့်ဆို့မှုကိုပြုလုပ်ရန်လိုအပ်ပါတယ်။မိကွန်းပုံစံကအလို့ကျက်မှတ်ခြင်းကိုလိုအပ်သည့်ထက်မကျင့်သုံးဘူး။ကျောင်းသားကျောင်းသူများရဲ့စဉ်စားတွေးခေါ်မျှော်မြင်နိုင်မှုအရေးအသွေးကိုလေ့ကျင့်ပေးဖို့နဲ့ဖော်ထုတ်ပေးဖို့ရည်ရွယ်ပါတယ်။တက္ကသိုလ်ဝန်ထမ်းဇီဝဗေဒဘာသာရပ်ကျောင်းသုံးဖတ်စာအုပ်သင်ခန်းစာ12ခုရှိတဲ့အနေနဲ့သင်ခန်းစာ6မှ17ကရှိကသင်ခန်းစာ1မှ5အထိလေးလာသင်ယူခဲ့ရတဲ့အခြေခံတိမတ်ဖွဲ့ရာတွေကိုပို့ပြီး net ဆိုင်စွာသိရှိဖို့အတွက်အထောက်ပံ့ပြုပြီးတက်ရှိလုပ်ငန်းများရဲ့ဇီဝဖြစ်စဉ်သဘောတရားများကိုပုံမူနည်းနည်းကျေပြန့်စွာဖော်ပြထားပေးတာကြောင့်နားလည်ဖို့ရောကြက်မှတ်လေ့လာဖို့ရောအနည်းငယ်ခက်ခဲပါလိမ့်မယ်အကြောင်းအကျိုးချိတ်ဆက်နားလည်သိမြင်နိုင်အောင်ဥစွာစူးစမ်းပြီးမှကျက်မှတ်ရမယ့်အကြောင်းအရာတွေကိုကျက်မှတ်ဖို့ဖြစ်ပါတယ်။နောက်ဆုံးအခန်းစနစ်ကတော့တက်ရှိအပင်းတရဝါတွေနဲ့တက်မဲ့ပတ်ဝန်းကျင်လူကြားမှာဆက်နွယ်မှုအပြန်အလှန်အမိသေးပြည့်မှုနဲ့ပတ်ဝန်းကျင်ကိုထိန်းသိမ်းမှုအတွေ့လိုအပ်တဲ့စောင်းရန်ရှောင်းရန်အကြောင်းတရားများကိုကြဲကြဲပြန့်ပြန့်သိရှိအောင်အစပြုပေးထားတဲ့လက်တွေ့ကြတဲ့အသုံးကျသင်ခန်းစာတစ်ခုဖြစ်ပါတယ်။ဇီဝဗေဒဘာသာရပ်ကိုသိရှိနားလည်ဖို့အတွက်ပုံများ word diagram များကလည်းအဓိကအထောက်အကူပြုတာမူဇီဝဗေဒဘာသာရပ်ကိုလေ့လာတဲ့အခါမှာပုံများ word diagram များနဲ့ရှင်တွဲလေ့လာခြင်းကလေ့လာကျက်မှတ်ရမှာပုံမူထိရောက်မှတ်မိစေပါလိမ့်မယ်အဓိကကြတဲ့အကြောင်းအရာတွေကိုဦးစားပေးနားလည်ကျက်မှတ်နိုင်ဖို့ဇယားများ equation များကလည်းအထောက်အကူပြုပါတယ်မိမိကိုယ်တိုင်သင်ခန်းစာတစ်ခုကိုဖတ်မှတ်လေ့လာတဲ့အခါမှာလိုအပ်သလိုပုံချမ်းတွေ word diagram တွေ table တွေ equation တွေနဲ့မိမိစိတ်ကူးရှိသလိုရေးချစ်ပုံဖော်မှတ်သားခြင်းကလည်းမိမိရဲ့စဉ်စားတွေးခေါ်မှုကိုမြင့်တင်ပေးရာရောက်ပါတယ်စဉ်စားတွေးခေါ်မျှော်မြင်နိုင်မှုအရေးသွေးရှိခြင်းဖြင့်ကိစ္စများကိုမှန်မှန်ကန်ကန်ခြုံငုံသုံးသပ်နိုင်ခြင်းသင်လျော်မှန်ကန်ကောင်းမွန်တဲ့ဆုံးဖြတ်ချက်တွေကိုချနိုင်ခြင်းထိုးရင်းသိမြင်တည်တွင်ကြံစနိုင်ခြင်းစိတ်ကူးသည့်များရရှိနိုင်ခြင်းစတဲ့အရေးချင်းကောင်းများပေါ်ပေါက်အောင်နှိုးဆွပေးနိုင်တဲ့အတွက်ကြောင့်ကျောင်းသားကျောင်းသူများရဲ့အဝအတွေ့အကျိုးရှိပါတယ်မိမိတို့ဘဝတခြား
မည်သည့်ပညာကိုစီးပူးသည်ဖြစ်စေ၊မည်သည့်အလုပ်ကိုင်ကိုလုပ်ကိုင်သည်ဖြစ်စေ၊မည်သည့်ကိစ္စများကိုစီမံခန့်ခွဲသည်ဖြစ်စေ၊စဉ်စားတွေးခေါ်မြုံမြင်နိုင်မှုမြင့်မားတာနှင့်အမျှကောင်းမွန်သောအလုပ်ပြီးမြောက်မှုနှင့်အောင်မြင်မှုများရရှိပါလိမ့်မယ်။ဒါကြောင့်မလို့ကျောင်းသူကျောင်းသားများ2019ခုနှစ်မှာမတ်လမှာကျင်းပမဲ့တက္ကသိုလ်ဝန်ထမ်းဆောင်ပေးပွဲအတွက်စနစ်တကျကြိုးကြိုးစားစားလေးလာမှတ်သာလေ့ကျင့်ကြခြင်းဖြင့်ဆောင်ပေးပွဲမှာကောင်းမွန်စွာပြည့်စုံနိုင်ကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ပါတယ်။